အားလုံးဝင်မင်္ဂလာပါ Audiobooks မြန်မာ2020 channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမှာကတော့စာရေးသူဒူဒူဘာသာပြန်ဆိုထားတယ်ဒေါ်လာ109ပိုင်းလုပ်ငန်းတစ်ခုစာအုပ်မှာအပိုင်း3ကုတ်အားဖန်တီးခြင်းနဲ့နောက်ထပ်အဆင့်များမှာခေါင်းစဉ်12မိမိကိုယ်ကို franchise လုပ်နေကိုယ်ပွားဖန်တီးခြင်းအတွက်လမ်းညွှန်ချက်များကျွန်တော်ကစီးပွားရေးသမားမဟုတ်ပါဘူးကိုကိုတိုင်းကစီးပွားရေးဖြစ်နေတာပါဂျေးဆက်စီးပွားရေးမော်ဒယ်တွေမျိုးမျိုးရှိရမှာသူတစ်ပါးကုမ္ပဏီပေါ်မှာအခြေခံရတဲ့လုပ်ပိုင်ခွင့်ပြည့်ထုတ်လုပ်ဝန်ဆောင်မှုလုပ်ငန်း franchise ကိုဝယ်ယူခြင်းဟာ idea ကောင်းတစ်ခုမဟုတ်ပါဘူးငါတို့ franchise ကိုဝယ်ပါဆိုတဲ့စကားဟာတင့်ရဲ့စုဆောင်ငွေတွေကပတ်စံထုတ်မိသားစုဝင်တွေစီကငွေချီကျွေးဝယ်ကပ်ပြားတွေအတကုံတုံးပြီးဒေါ်လာ25သိန်းရအောင်ရှာလိုက်ပါလို့ပြောချင်တာပါအဲ့ဒီငွေအများစုကိုပေးရင်ကုမ္ပဏီအတွက်အလုပ်လုပ်ခွင့်ပေးမယ်ဆိုတဲ့ပုံစံမျိုးပေါ့လုပ်ငန်းကိုလည်းသူတို့ပြောတဲ့အတိုင်းချွင်းချက်မရှိတိတိကျကျစီမံရပါမယ်ငားရင်ရမယ်လူကအစသင်ပေးရမယ်ဝန်ဆောင်မှုစိုင်းတီးရမယ်နေရာဆုံးဆုံးဖြတ်ချက်တိုင်းကိုကုမ္ပဏီကပဲပြုလုပ်ပါတယ်သင်ကိုယ်ပိုင်အလုပ်ကိုလာပြီးရှက်အင်းကြီးကိုဘယ်យ៉ាងဝတ်ပါဆိုပြီးတော့လာပြောကြပါဦးမယ်။တကယ်လို့လုပ်ငန်းအောင်မြင်ခဲ့ရင်3နှစ်ကြာချစ်ကုတ်စုလို့ပြီးမှတစ်နှစ်ပြန်မြဒေါ်လာ 48,000 လောက်တော့ရမှာပါ။ဒီပုံအတိုင်းတစ်ပတ်ကိုနိုင်90နှုံးထားနဲ့ဆိုရင်အခြားကုမ္ပဏီတစ်ခုမှလည်းစိတ်ဖိစီးမှုနည်းနည်းနဲ့သွားလုံလို့ရပါတယ်။ဒီလိုအနေထားမှာတင့်ရဲ့အောင်မြင်မှုဆိုတာလုပ်ငန်းတစ်ခုစတင်နိုင်ငံချင်းမဟုတ်ပါဘူး။လုပ်ငန်းတစ်ခုကိုဝယ်ယူနိုင်ခဲ့ခြင်းပဲဖြစ်ပါလိမ့်မယ်လုပ်ငန်းမအောင်မြင်ခဲ့ရင်တော့လုပ်ငန်းဆုံးရှုံးမှုနှုန်းဟာ franchise ကုမ္ပဏီအများစုအမှန်တကယ်ဝန်ခံတာထက်ပိုများပါတယ်ကုမ္ပဏီကဆိုင်းကိုပြန်ယူပြီးအခြားတယောက်စီပြန်ရောင်းချပါပါနောက်ပြီးသင်ရဲ့ဆုံးရှုံးမှုကိုလည်းသူတို့ရဲ့ဆိုင်းပိတ်သိမ်းစင်းရင်းနဲ့မှထည့်တွက်မှာမဟုတ်ပါဘူးဒီတော့ franchise နေရာတွေအများကြီးကျန်နေသေးတယ်လို့တင်ကြားမိတဲ့အခါမှာဒါတွေကိုဘယ်သူကဖွင့်နေတာလဲဘယ်သူကဒေါ်လာ2သိန်းခွဲကျွေးတင်နေတယ်လဲဆိုတာကိုမသိနိုင်တော့ပါဘူးဒီဆိုကိုဘယ်လိုသဘောရလဲတိတ်တော့ကြိုက်မယ်မထင်ပါဘူးဒါကြောင့်အခြားသူရဲ့လုပ်ငန်းတစ်ခုကိုဝယ်ယူခြင်းဟာအပြင်ကမြင်နေရသလိုအခွင့်အရေးတစ်ခုမဟုတ်ပါဘူးကံကောင်းတဲ့အချက်ကအခြားနည်းလမ်းတစ်ခုရှိနေပါလေတင့်ကိုယ်ပိုင်တင့်ကိုယ်တိုင်ထိန်းချုပ်နိုင်တဲ့တကယ့်လုပ်ငန်းတစ်ခုကိုတည်ဆောက်ဖို့ပါအခြားသူတို့ရဲ့ franchise ကိုဝယ်ယူခြင်းဟာအိုင်ဒီယာကောင်းမဖြစ်တတ်ပါဘူး။ဒါပေမဲ့ကိုယ်ပိုင်အားထုတ်မှုကိုအသုံးချနိုင်မဲ့နည်းလမ်းဆိုရင်တော့အသေးချာထည့်သွင်းစဉ်းစားသင်ပါလေ။သင်ဟာတစ်ယောက်တည်းဒါမှမဟုတ်နှစ်ယောက်လည်းဖြစ်နိုင်ပါလေ။တစ်ချိန်မှာတစ်နေရာထက်ပိုနေလို့မရဘူးဆိုပြီးဘယ်သူကပြောလဲ။အမှန်ဆိုရင်ကုတ်အား leverage ကိုအသုံးပြုပြီးလုပ်ငန်းကြီးထွားအောင်လုပ်လို့ရမယ့်နည်းလမ်းတွေအများကြီးရှိပါတယ်။ကို franchise လုပ်တယ်ဆိုတာအလုပ်ပုံလုပ်နေတဲ့ဆိုယုံနဲ့မပြီးပါဘူး။အမြဲဆုံးပိုရဖို့အတွက်ကိုယ့်ရဲ့ကျွမ်းကျင်မှုလှုပ်ဆောင်မှုနဲ့ဝါသနာတွေအားလုံးကိုပိုမြင့်တဲ့အဆင့်တစ်ခုစီယူဆောင်သွားဖို့လိုပါတယ်။ကို franchising လုပ်စင်းနဲ့အလုပ်ပုံလုပ်ခြင်းတို့အကြားခြားနာချက်ကတော့မဟာပြူဟာကြသေးဖို့အချိန်ယူရခြင်းပါ။နောက်ထပ်ဥပမာနှစ်ခုလောက်ဆက်ကြည့်ရအောင်။နာတာလီလူစီဟာအနာလာကောင်းတွေပိုင်ဆိုင်ထားတဲ့ software engineer တဦးဖြစ်ပါတယ်။ Greenberg စာတီးဖြစ်တဲ့သူမဟာ Silicon Valley မှာအလုပ်တင်တူအဖြစ်လုပ်ကင်ခဲ့ပြီးအခုဆိုရင် Wall Street Journal တိုင်းမှာအလုပ်ကြီးတစ်ခုရဖို့အခွင့်ဟန်နေပါတယ်။သူ့ရဲ့မိသားစုဝင်တွေကဒါကိုသူမအိမ်မက်ခဲ့တဲ့အလုပ်လို့ပြောနေကြပေမဲ့နာတာလီကတော့ဒီချက်ပို့ပြီးစဉ်းစားထားပါတယ်။တကယ်တော့ဒါဟာအခြားသူတွေရဲ့အိမ်မက်အလုပ်ပါ။နာတာလီဟာဂျာနေတိုက်ရဲ့ကမ်းလှမ်းမှုကိုပယ်ချပြီးကနေဒါနိုင်ငံကိုပြန်လာခဲ့ပါဗျ။အဲ့ဒီနောက်မှာတော့ထူးခြားတဲ့ idea တစ်ခုကိုအကောင့်ထဲပေါ်ဖို့ဆုံးဖြတ်လိုက်ပါတယ်။နာတာလီမှာကိုယ်ပိုင်အောင်မြင်မှုဇာတ်လမ်းလေးတစ်ပုဒ်ရှိပါတယ်။အဲ့ဒါကတော့တဘာဝအစားအစာတွေကိုပြောင်းလဲစားတော့ပြီးနောက်ပိုင်းကျန်းမာရေးအခြေအနေတိတိတသာတိုးလာခဲ့တဲ့အဖြစ်ပါ။တတိယဝလံဟင်းဒီဟင်းရွက်နဲ့အခွန်မာသီးတွေကိုသာစားသုံးခြင်းဟာအစာပိုင်းမှာခက်ခဲပေမဲ့ရလက်တွေကတော့တည်တာလာပါတယ်။ပထမလာမှာစေပောင်ကြောကြခဲ့ပြီးအားတွေပြေတာကြပါတယ်။ဒီလိုနဲ့တငယ်ချင်းတွေကြားမှာ
တဘာဝအစားအစာကောင်းကြောင်းပြောပြပေးတတ်သူပါဖြစ်လာပါတယ်။လူမကတွန်းတွန်းတိုက်တိုက်မပြောသလိုဝေဖန်ပြီးလည်းပြောပါဘူး။ဒါပေမဲ့အသုံးဝင်တဲ့အကြံပြုနည်းလမ်းတွေနဲ့မဟာဗျူဟာတွေကိုတော့အမြဲတမ်းပေးတတ်ပါတယ်။နာတာလီဟာဒိုရွန်တိုမြို့ကိုပြန်လဲအခြေချပြီးတဲ့နောက်ပိုင်းမှာရော့ဖူစားတောက်ချင်းနဲ့ပတ်သက်ပြီးလူတွေကိုကူညီပေးနိုင်တဲ့လုပ်ငန်းတစ်ခုကိုစတင်ဖို့အကြံရခဲ့ပါတယ်။သူမက software engineer တူဖြစ်တာကြောင့်အချက်အလက်တွေကိုစုဆောင် app တစ်ခုရေးပြီးကိုယ်ပိုင် website တစ်ခုကိုပြုလုပ်လိုက်ပါတယ်။ပထမဆုံးရုပ်လုံးပေါ်လာတာကတော့ raw food switch ပါ။အနေငယ်ညီငွေ့စရာကောင်းပေမဲ့သဘောတရားကိုမှန်ကန်စွာတင်ဆက်ပေးနိုင်ပါတယ်။တစ်ရက်မှာတော့နာတာလီဟာသူမရဲ့ raw food switch ကိုသူနဲ့စလုံးတူတဲ့ raw food switch အဖြစ်နာမည်ပေးလို့ရကြောင်းသတိထားမိခဲ့ပါတယ်။အသွေးတစ်ခုရဖို့လမ်းစာပါပဲ။အဲဒီနောက်မှာခက်ချွန်ချွန်အုတ်ထုတ်နှက်နဲ့လိုက်ဖက်စွာရိုက်ထားတဲ့သူမရဲ့ဓာတ်ပုံတွေကိုအသုံးပြုပြီးလုပ်ငန်းတစ်ခုလုံးကိုအမှတ်တရစိတ်တပြန်ဖောက်ခဲ့ပါတယ်။သူမဟာယခုစာအုပ်မှာဖော်ပြခဲ့တဲ့အခြားသူတွေလိုပဲ program တွေတကြိမ်ဝယ်တုတ်ကုန်နဲ့တူးချင်းတီးတန့်ဒိုင်မင်ကန်လုတ်ပေးတဲ့စီစဉ်တွေကိုလည်းဖန်တီးခဲ့ပါတယ်။တနေ့ကြာမှာ raw food ဟာဒေါ်လာ6000တန်ကြီးရှိတဲ့လုပ်ငန်းတစ်ခုဖြစ်လာခဲ့ပါတယ်။ဘာကိုမစားရမှာလဲဒီလား။အဖြေကတော့တခုလေးပါပဲ။ပြင်ပကရလာတာတွေကိုမစားရပါဘူးလို့တက်တက်လွတ်စားတော့ဆိုင်တစ်ခုမှာသူမကပြောပြပါတယ်။လူတွေကကျမပြောသမျှအရာအလုံးဟာ raw food အကြောင်းတွေကြီးပဲလို့ထင်ကြပါတယ်။programming လုပ်နေတာကိုတော့မသိကြပါဘူး။ကျမကတော့စီးပွားရေးနဲ့ဤပညာတွေပေါင်းစပ်ထားတဲ့အရာကိုနှစ်သက်ပါတယ်ရှင်။နာတာလီဟာဤပညာပိုင်းဆိုင်ရာအကူအညီတောင်းခံမှုတွေကို Raw Foods Foundation ကလက်ခံရရှိပြီးနောက်မှာသူမရဲ့ဒုတိယမြောက်လုပ်ငန်းတစ်ခုကိုစတင်ခဲ့ပါတယ်။ဒီဤပညာအတိုင်းမြင်ငယ်လုပ်ငန်းအတွက်နာမည်ရွေးချယ်ရမှာတော့အခြားလုပ်ငန်းမှာအသုံးပြုခဲ့တဲ့နာမည်အစားကိုယ်ပိုင်နာမည်ကိုအသုံးပြုပြီးတိကျအမှတ်စိတ်တစ်ခုဖန်တီးဖို့ဆုံးဖြတ်ခဲ့ပါတယ်။ Raw Food Switch ဟာအားကောင်းတဲ့အမှတ်စိတ်တစ်ခုဖြစ်စေပါ။ကုံစုံဆိုင်မှာထောပတ်သီးတွေပြည့်နေတဲ့ဒေါ်လဲတစ်ခုကိုတွေ့မြင်ရင်သူမနာမည်ကိုပဲညွှန်ဆိုကြတယ်လို့မိတ်ဆွေတွေနဲ့ဟောက်တယ်ရီစီကပြန်ကြားရပါတယ်။ဒါပေမဲ့ Autopilot နဲ့80ရာခိုင်နှုန်းအထိသွားကျင်နေတဲ့ Natalie ဟာ Raw Food Switch ကိုပြန်လည်ပြင်ဆင်ရေးဆွဲလိုက်ပါတယ်။ဒီလုပ်ငန်းကတစ်ဆင့်ဝင်ငွေတွေအများကြီးရနေစေဆိုပေမဲ့အခုချိန်မှာတော့သူမရဲ့ဒုတိယမြောက်အလုပ်ကိုပဲအချိန်တွေပေးနေပါတယ်။တကယ်တော့နာတာလီယာမိမိကိုယ်ကိုထိထိရောက်ရောက် franchise လုပ်နိုင်ခဲ့သူပါ။ဤပညာတိုင်းပင်ငန်းလုပ်ငန်းကိုတည်ထောင်လို့ပြီးမှသူမဟာ raw foods လုပ်ငန်းစီပြန်လှည့်ပြီးအပြောင်းအလဲအချို့ကိုပြုလုပ်ခဲ့ပါတယ်။ raw foods လုပ်ငန်းဟာထုတ်ကုန်တစ်တွေနဲ့မိတ်ဆက်ပွဲတွေကိုအမြဲမိခိုးနေခဲ့ရတာပါ။ဒါကြောင့်မိခိုနေရမှုကိုရှော့ချခဲ့ပြီးတစ်ဖက်မှာလည်းပုံမှန်ဝင်ငွေရအောင်ပြုလုပ်ခဲ့ပါတယ်။ Brook Thomas ဟာအထွေထွေကျန်းမာရေးစည်းကမ်းတစ်ခုဖြစ်တဲ့ New Haven Roofing ကိုတည်ထောင်ခဲ့ပါတယ်။သူမရဲ့စည်းကမ်းဟာနာတာရှည်နာကျင်မှုနဲ့မတန်မဆွမ်းပြဿနာတွေကြုံနေရတဲ့လူတွေကိုဆွဲဆောင်နိုင်ခဲ့ပါတယ်။သူမရဲ့စည်းကမ်းကိုရောက်လာကြတဲ့လူနာတော်တော်များများဟာအလုံးမဖြစ်တဲ့ကုသမှုတွေကိုယခင်ကခံယူခဲ့ပြီးသူပါ Brooke ကိုရိုင်းကသူမရဲ့ကူထုံးအတွက်သက်သေတူဖြစ်ပါတယ်သူမဟာမွေးရာပါဒဏ်ရာတစ်ခုကြောင့်ဖြစ်ရတဲ့ပြဿနာတွေနဲ့23နှစ်ကြာလုံပန်းခဲ့ရသူပါထို့နောက်မှာ Roofing ကူထုံးကိုခံယူခဲ့ပြီးနာကျင်မှုတွေအရှင်းပြောက်ကင်းခဲ့ပါတယ် Brooke ဟာ Connecticut ပြည်နယ်ကိုမပြောင်းမီ California နဲ့ New York တို့မှာလည်းအလားတူလုပ်ငန်းတွေကိုလုပ်ခဲ့မှုပါတယ်။သူမပြောင်းရွှေ့တစ်ခုလုပ်တိုင်းမှာဆောင်းရံရှောင်းရံအချက်တွေကိုနည်းနည်းချင်းစီတည်လာပါတယ်။အမျိုးအစားတူညီတဲ့လုပ်ငန်းတစ်ခုကိုမတူညီတဲ့မျိုးတွေမှာဖွင့်ဖို့ကအကင်ပါရပါတယ်။ Brooke ဟာ New Haven မြို့ကိုပြောင်းပြီးနောက်မှာသူမရဲ့ဖောက်တဲ့စည်ရင်းကိုလေးဘက်အတွင်ဖြည့်သွင်းခဲ့ပါတယ်။အဲဒီနောက်မှာလူနာရဲ့ချင်းတွေကိုစီမံခန့်ခွဲပေးဖို့အတွက်လူတယောက်ကိုငှားရမ်းခဲ့ပါတယ်။ရောက်လျာမြို့တွေမှာအောင်မြင်နိုင်ဖို့ဆိုရင်အခြားကျန်းမာရေးစောင့်ရှောက်ပေးသူတွေအကြောင်းကိုသိထားဖို့လိုအပ်ပါတယ်။တချို့လူတွေဟာစီးပွားရေးမှာပုံမကျွမ်းကျင်တက်ကြတာကို Brooke ကသတိထားမိပါတယ်။အဲဒီနောက်မှာသူမရဲ့ကိုယ်ပိုင်အတွေ့အကြုံတွေကိုအသုံးချပြီး practice
abundance လို့ခေါ်တဲ့တင်းနှံ season တစ်ခုကိုအခြားကျန်းမာရေးစောင့်ရှောက်ပေးသူတွေအတွက်ဖန်တီးခဲ့ပါတယ်တင်ထောက်ကူတင်ရိုးတွဲတွေနဲ့လူမှု forum တစ်ခုရှိထားတဲ့ practice abundance ဟာလုပ်ငန်းတိုးတက်စေမယ့်နည်းလမ်းတွေကိုအဓိကထားတဲ့စီးပွားရေးတင်နှံတစ်ခုဖြစ်ပါတယ်အခြားသောတင်နှံသားတွေကတော့တမန်ရိုးကျနည်းလမ်းကိုသာအသုံးပြုကြပါတယ်ဘရုခ်ရဲ့စကားအတိုင်းပြောရရင်အခြားသောတင်နှံတွေဟာMBA ကိုလူတိုင်းရကျင်ကြမယ်လို့ယူဆကြပါတယ်။အမှန်ကတော့တင်နန်းသားအများစုကသူတို့ရဲ့ဈေးကန်းတွေကိုပုံမှန်ကောင်းမွန်အောင်စီမံခန့်ခွဲကျင်ယုံတတ်တတ်ပါတဲ့။ Group မှာလူအုပ်စုနှစ်စုရှိပါတယ်။ဒီမှာကိုယ်တိုင်တီးတန့်စောင့်ရှောက်မှုပေးရတဲ့လူနာအုပ်စုနဲ့တင်နန်းသားအုပ်စုပဲဖြစ်ပါတယ်။နာတာလီနဲ့ Brook တို့နှစ်ဦးစလုံးဟာခြားနာတဲ့ပြိတ္တအုပ်စုနှစ်မျိုးနဲ့ဆက်သွယ်နိုင်တဲ့နည်းလမ်းတစ်ခုကိုတွေ့ရှိခဲ့ကြသူတွေဖြစ်ပါတယ်လုပ်ငန်းတစ်ခုကြီးထွားလာချိန်မှာနောက်ထပ် project တွေဆက်လုပ်ချင်နေပြီဆိုရင်လုပ်ငန်းရှင်တူအနေနဲ့မိမိကိုယ်ကို franchise လုပ်နိုင်စေမဲ့ရွေးချယ်စရာနည်းလမ်းနှစ်ခုရှိပါတယ်နည်းလမ်း1တူညီတဲ့ message တစ်ခုကိုလူတွေပို့တိလောက်လုပ်ပါနည်းလမ်း1 message တစ်ခုကိုလူအမျိုးမျိုးကတိလောက်လုပ်ပါနီလန်နှစ်ခုစလုံးကခိုင်လုံမှုရှိသလိုအကျိုးကျေးဇူးလည်းများစေနိုင်ပါတယ်ပထမနီလန်နဲ့အမှတ်တရစိတ်တစ်ခုအထူးသဖြင့်အွန်လိုင်းမှာတည်ဆောက်တော့မယ်ဆိုရင်ဘိုးချက်နဲ့စပုတ်တိုင်ပုံစံ Hub and Spoke ကိုစဉ်းစားသင်ပါတယ်ဒီမော်ဒယ်မှာဘိုးချက်ကတဲ့ရဲ့ပင်မ website ပါတစ်စုံတစ်ခုကိုရောင်းချတဲ့နေရာ e-commerce site ဖြစ်ဖို့များပါတယ်ဒါပေမဲ့ blog လူမှု forum နဲ့အခြားအရာတွေလည်းဖြစ်နိုင်ပါတယ်Hub ဆိုတာတင်ကိုရိုင်းဒါမှမဟုတ်တင်းရဲ့အဖွဲ့ကပြည်စုထားတဲ့သတင်းတွေအားလုံးကိုစုထားတဲ့ပင်မဌာန Home Base ပဲဖြစ်ပါတယ်။ Website ကိုလာရောက်လည်ပတ်သူဖောက်တယ်ဖြစ်နိုင်ခြင်းရှိသူနဲ့ဖောက်တယ်ဖြစ်ပြီးသားသူတွေကိုဒီနေရာကနေစီမံခန့်ခွဲရပါတယ်။နေစုံနေပြားရှိအခြေစိုက်စခန်း Outpost လို့လူသိများတဲ့ Spoke တိုင်း Spokes တွေကတော့တင်းချိန်ပေးနေရတဲ့အခြားသောနေရာတွေပါ။Spokes ဆိုရမှာလူမှုကွန်ရက် site တွေကိုပိုင် blog ဒါမှမဟုတ်အခြားသူတွေရဲ့ blog က comment session ပြင်ပအစည်းအဝေးဒါမှမဟုတ်ကွန်ရက်ချိတ်ဆက်ပွဲတွေနဲ့အခြားသောနေရာတွေလည်းပါပါတယ်သူ့ရဲ့အလုပ်လည်ပတ်ပုံကိုအောက်ကရုပ်ပုံထဲမှာကြည့်လို့ရပါတယ် Outpost တခုချင်းစီရဲ့ရည်ရွယ်ချက်ကတော့သူကိုယ်တိုင်အတွက်မဟုတ်ပဲမိခင်ဌာနချုပ်အလုပ်တွေကိုကူညီဖို့ဖြစ်ပါတယ်Outpost တွေကိုအချိန်ပေးလို့ချင်းဟာထောင်ချောက်တစ်ခုဖြစ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့အချို့သော Outpost တွေဟာအချိန်ကြာလာတာနဲ့အမျှလူကြိုက်နေလာတယ်လို့ပါ။ Home Base မှာဆိုရင်တင်ဖန်တီးထားတဲ့အကြောင်းအရာတွေနဲ့အလုပ်ဟုသမျှကိုတင်ကပဲပိုင်ဆိုင်ပါတယ်။ Outpost မှာဖြစ်ပျက်နေတဲ့အရာတွေကိုတော့အခြားအဖွဲ့အစည်းတစ်ခုကပိုင်ဆိုင်တာများပါတယ်။မာလီမှာပြိမိချင်းဂါနာနိုင်ငံအဂရာမြို့မှာနေထိုင်တဲ့အချိန်ပြည့်လွတ်တန်းတပ်ပုံပညာရှင်ညာနီကွာမိုင်ဟာစွန့်စားခြင်းနဲ့စိမ့်သူတော့မဟုတ်ပါဘူးအနောက်အာဖရိကဒေသမှာလူတွေအမှန်တကယ်လိုက်နာတဲ့ဥပဒေကအနှိမ့်ငယ်ပဲရှိပါတယ်အထူးသဖြင့်စားပေမူပိုင်ခွင့်ညာနာပစ္စည်းမူပိုင်ခွင့်နဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာပါအချိန်အများစုမှာအဆအဆရာရာအဆင်ပြေပေမဲ့အမြဲတမ်းတော့မဟုတ်ပါဘူးညာနီရဲ့ဇလန်းလေးကိုဖတ်ကြည့်တိုက်ရအောင်ကျွန်တော်လုပ်ငန်းစတင်ကစားအချိန်မှာဂါနာနိုင်ငံသားအေဂျင်စီတစ်ခုအတွက်အလုပ်နှစ်ခုလုပ်ပေးခဲ့ရပါတယ်အဲဒီနောက်မှကြာခင်မှာပဲဖောက်တဲ့တူကအလင်းလုံနေလို့ဓာတ်ပုံလိုက်ရိုက်ပေးနိုင်မလားဆိုပြီးဖုံးဆက်လာပါတယ်တိုင်းပြည်နှစ်ခုကိုသွားပြီးရိုက်ပေးရမှာပါသူတို့ပြောတဲ့သတ်မှတ်ချက်ကဒီနေ့ခေါ်နောက်တည့်ရက်သွားဆိုလိုမျိုးအရန်ကြက်နေပါလေသွားရမယ်နေရာကိုတောင်နောက်ဆုံးမိနစ်အထိမဆုံးဖြတ်ရသေးပါဘူး Regency အတွက်အရင်ကဓာတ်ပုံရိုက်ပေးခဲ့ဘူးလားကြောင့်ကျွန်တော်ကိုစာချုပ်ချုပ်ဖို့သူတို့ကပြောကြပါတယ်ဒီနေရာမှာကျွန်တော်အမှားတစ်ခုလုပ်လိုက်မိပါတယ်ကျွန်တော်ရဲ့အလုပ်လုပ်ပုံနဲ့အလုပ်လက်ခံရတဲ့အကြောင်းရင်းတွေကိုသူတို့နားလည်လိမ့်မယ်လို့ထင်ခဲ့မိတဲ့အမှားပါဒီလိုနဲ့စာချုပ်ကိစ္စကိုအမြန်ပြီးတတ်ပြီးသူတို့နဲ့အတူလိုက်သွားခဲ့ပါတယ်။ဓာတ်ပုံရိုက်တဲ့အလုပ်ကတော့တကယ်အဆင်ပြေပါတယ်။အလွန်ကောင်းတဲ့ရိုက်ချက်တွေရခဲ့ပါတယ်။မ
ဘဲလေးစိတ်နဲ့မှမနီးတဲ့တော်လန့်တနေရာကိုမရောက်ခင်အထီတော့အဆအဆအရာရာအဆင်ပြေခဲ့ပါတယ်ကျွန်တော်တို့ကားမောင်းနေစင်မှာပဲဖောက်တယ်ကတပ်ပုံအတွက်မူပိုင်ခွင့်ကိုတောင်းလာပါတယ်ကျွန်တော်တိတလောက်တော့ဒီအပိုင်းကစားချုပ်ထဲမှာမပါပါဘူးသူတို့ကမပေးရင်နိုင်ငံရေးမတည်မငြိမ်ဖြစ်နေတဲ့တိုင်းပြည်တစ်ခုကနေဇလီတစ်ခုမှာကျွန်တော်ကိုထိမ့်သိမ်းထားမယ်လို့ချိန်ချောက်လာပါတယ်ဒေသခံတွေရဲ့အဲဝတ်ကျေပွန်မှုကိုမမီးဆန်းလိုတာကြောင့်ကျွန်တော်ရဲ့အကောင်းဆုံးတပ်ပုံတွေကိုလက်လွှဲပေးခဲ့ရပါတယ်နောက်တစ်ချိန်ဆိုရင်စားချုပ်ကိစ္စကိုအရင်ပြည့်ပြတ်အောင်လုပ်ရမယ်ဆိုတဲ့သင်ခန်းစာရခဲ့ပါတယ်ဖက်ဆက်လောက်ကင်ချင်းတစ်အပေါင်းတစ်ညီမြချင်း၃ဘယ်လိုဖြစ်နိုင်မလဲမိမိကိုယ်ကို franchise လုပ်ဖို့နီလန်တခုကတော့ယုံကြည်စိတ်ချရတဲ့စီးပွားဘက်တူနဲ့လက်တွဲခြင်းပဲဖြစ်ပါလေဒီလိုပြောဆိုခြင်းဟာတင်းရဲ့လုပ်ငန်းတခုလုံးကိုအဲ့ဒီလူနဲ့ပေါင်းလိုက်ရမယ်လို့မဆိုလိုပါဘူးတစုံတူနဲ့လုပ်ငန်းဆက်တူလုပ်ဖို့အတွက်အလွယ်ကူဆုံးနဲ့လူသိအများဆုံးနီလန်ကတော့ဖက်ဆက်လုပ်ငန်း joint venture တခုကိုဖန်တီးဖို့ပါဒီနီလန်မှာနှစ်ဦးဒါမှမဟုတ်နှစ်ဦးတက်ပိုးတဲ့လူတွေဟာproject တစ်ခုကိုပူးပေါင်းလုပ်ကိုင်ဖို့လုပ်အားတွေစုကြရပါတယ်အခန်းရှင်မှာဖော်ပြခဲ့တဲ့ Caro နဲ့ Adam တို့ရဲ့ Fire Cell Project ဟာဖက်ဆက်လုပ်ငန်းတစ်ခုပါအခြားနည်းလမ်းတွေမှာတော့လုပ်ငန်းတစ်ခုကိုဖန်တီးပြီးအစုဆက်ဝင်တွေကစုပေါင်းပိုင်ဆိုင်ကြပါတယ် Patrick Macron နဲ့ Rich Straws တို့လုပ်ခဲ့တဲ့ပုံစံမျိုးပေါ့သူတို့နှစ်ဦးဟာရေကူးစပိန်စီနဲ့အပြေးပြန်ပွဲTriathlon အားကစားနည်းသမားတွေကသူတို့ရဲ့စွမ်းဆောင်ရည်တိုးတက်စေဖို့အတွက်ဈေးကြီးပေးပြီးငားရမ်းရတဲ့နည်းပြတွေဖြစ်ကြပါတယ်။ Patrick Macron နဲ့ Rich Straws တို့ဟာ Triathlon ကစားသမားတွေအတွက်တင်ဒန်း program နဲ့စူဝေးရက်တစ်ခုဖြစ်တဲ့ Endurance Nation ကိုဖန်တီးရမှာလက်တွဲဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါဝင်တွေကတော့ကိုကျွမ်းကျင်ရာကိုခွဲပြီးလုပ်ကင်ကြပါတယ်။ Patrick ကအသိဝင်သစ်တွေကိုဖုန်းခေါ်ဆိုရပြီး reach ကတော့ online သင်တန်းအစီအစဉ်ကိုရည်ဆွဲပေးရပါတယ်။ဖွဲ့စည်းပုံကိုဘယ်လိုပဲရည်ဆွဲထားပါစေ။စုစပ်လုပ်ငန်းတစ်ခုရဲ့ရည်ရွယ်ချက်ဟာလူတဦးတယောက်ချင်းစီရဲ့လုံနိုင်စွမ်းအတွက်ကြော်လွန်ပြီးလုပ်ငန်းကြီးထွားစေဖို့ဖြစ်ပါတယ်။ Ralph Hit Debrand ဟာဂျာမနီနိုင်ငံ Stuttgart မြို့ခြေဆိုင်နိုင်ငံတကာပညာရှင်များဝန်ဆောင်မှုလုပ်ငန်းတစ်ခုကိုဖွင့်လှစ်ထားသူဖြစ်ပါတယ်။တပောင်းတညီမချင်းသုံးဖြစ်နိုင်တဲ့အကြောင်းရှင်းပြထားတဲ့သူ့ရဲ့ရှင်းလင်းချက်ကိုဖတ်ကြည့်ပါကျွန်တော်ရဲ့ကိုပိုင်သတ်မှတ်ချက်အရဆိုရင်အောင်မြင်တဲ့စုစပ်လုပ်ငန်းတစ်ခုဒါမှမဟုတ်ဘယ်လိုပူးပေါင်းလုပ်ကိုင်ခြင်းမျိုးမဆိုဟာလူနှစ်ဦးရဲ့ကိုပိုင်လှုပ်အားနဲ့ရရှိလာတဲ့စုစုပေါင်းအရေးတက်ထက်အနည်းဆုံး33ရာခိုင်နှုန်းပိုကြီးတဲ့ပေါင်းစပ်လုပ်ငန်းတစ်ခုကိုဖန်တီးနိုင်ရပါမယ်စုစပ်လုပ်ငန်းပါတနာရှစ်ဆိုတာအလုပ်ကိုလူအနှဲငယ်ထမ်းသို့ခွဲဝေပေးခြင်းဆိုပြီးလူတွေကတွေးထတတ်ကြပါတယ်ဒီလိုသာဆိုရင်တဆင့်ကန်ကန်ထရိုက်ပေးတာပဲဖြစ်သွားမှာပါစစ်မှန်တဲ့စုစပ်လုပ်ငန်းဟာတာဝန်တွေအလုပ်တွေခွဲဝေခြင်းထက်ကျော်လွန်ပြီးဖန်တီးနိုင်စွမ်းရှိရပါမယ်လို့ Ralph ကဆက်ပြောပါတယ်ပါမီလာ Sling ဟာနီးပြစာရေးဆရာနဲ့အစုစပ်လုပ်ငန်းရေးရာကျွမ်းကျင်သူတဦးဖြစ်ပါတယ်ပတ်သက်လုပ်ငန်းစတင်ရာတွင်ချမှတ်ရမယ့်ဆုံးဖြတ်ချက်များအချင်းချင်းစည်းရင်းကိုသူမထံမှခွင့်ပြုချက်ရယူပြီးစာဖတ်သူတွေအတွက်ဖော်ပြပေးလိုက်ရပါတယ်။ငွေတွေကိုဘယ်လိုခွဲဝေမလဲ။အသုံးများတဲ့ခွဲမှုပုံစံတွေကတော့ညီတူမျှဝေးတဲ့စနစ် 50-50 စနစ်အလုပ်ပိုလုပ်တဲ့သူကရှယ်ယာပိုရတဲ့ 60-40 စနစ်နဲ့စီမံခန့်ခွဲရေးကုန်ကျစရိတ်အတွက်ဆယ်ရာခိုင်နှုန်းကိုအရန်ထားပြီးခွဲဝေရတဲ့45-45စနစ်တို့ပဲဖြစ်ပါတယ်အစုဆက်ဝင်တဦးချင်းရဲ့တာဝန်တွေကပါလဲအစုဆက်ဝင်တွေအကြားမှာဘယ်လိုသတင်းချက်လက်တွေကိုမျှဝေကြမလဲ project အတွက်ဘယ်လိုပူတွဲပြီးဈေးကွက်ရှာမလဲနှစ်ဦးသဘောတူညီချက်သက်တမ်းကိုအချိန်ဘယ်လောက်ကြာသတ်မှတ်ထားမလဲစုဆက်လုပ်ငန်းအကြောင်းဆွေးနွေးဖို့ဘယ်နှချိန်တွေးကြမလဲအဖွဲ့အစည်းနှစ်ခုအကြားအခြေခံသဘောတူညီချက်တွေရှင်းရှင်းလင်းလင်းဖော်ပြနိုင်စေဖို့စာတမျက်နှာအစုဆက်လုပ်ငန်းသဘောတူညီချက် One Page Partnership Agreement ကိုဖတ်ကြည့်ပါ One Page Partnership Agreement ရိုးရှင်းပါစေ
ဆက်ဆံရေးသည်အရေးကြီးဆုံးအစိတ်ပိုင်းဖြစ်ကြောင်းကိုတတိယပါဆက်ဆံရေးကိုခိုင်မာအားကောင်းစေဖို့နဲ့ယုံကြည်စိတ်ချမှုရှိစေဖို့ရွေးချယ်ခြင်းဟာပုံမှန်တွေနဲ့ဥပဒေအသုံးနှုန်းတွေကိုမှန်ကန်အောင်ရေးနိုင်ခြင်းထက်ပိုပြီးအရေးကြီးပါတယ်စာရေးသူတို့လေ့လာခဲ့တဲ့လူတော်တော်များများဟာငွေပမာဏအများကြီးလိုတဲ့လုပ်ငန်းတွေကိုသဘောတူစားချုပ်ချုပ်ဆိုခြင်းမပြုဘဲလုပ်ကိုင်နေတယ်လို့ပြောကြပါတယ်။ဒါဟာအစပဲရှိပါသေးတယ်။သင်တို့ရဲ့ဒါဝင်ဝတ္တရားတွေကိုပိုပြီးရှင်းလင်းအောင်သတ်မှတ်ခြင်းရင်ဒါမှမဟုတ်တစုံတစ်ခုကိုစိုးရိမ်နေတယ်ဆိုရင်သင်တော်တဲ့ဈာအဖွဲ့စည်းတစ်ခုနဲ့ဆွေးနွေးတိုင်ပင်သင်ပါတယ်။အစုဆက်ဝင်များအစုဆက်ဝင်1နဲ့အစုဆက်ဝင်2အခုပေါ်ပြပါအစုဆက်ဝင်များသည့် project အမည်ဟုခေါ်ဆိုသည့်နှစ်ဦးနှစ်ဖက်ဂျိုးရှိမီ project တစ်ခုအားယုံကြည်စိတ်ချစွာဖြင့်ပူးပေါင်းလှုပ်ဆောင်ကြရန်သဘောတူညီကြပါသည်အချင်းချုပ်အကျိုးကျေးဇူးနှင့်ညွန်မှန်းရလဒ်များပါဝင်သည့် project အကြောင်းအချင်းချုပ်ဝင်ငွေခွဲဝေခြင်း project မှရရှိသည့်အသက်တင်ဝင်ငွေအားအစုဆက်ဝင်1အတွက် percentage နှင့်အစုဆက်ဝင်2အတွက် percentage အသီးသီးသတ်မှတ်ပြီးခွဲဝေမည်ဖြစ်သည် project နှင့်သက်ဆိုင်သည့်အသေးအဖွဲကုန်ကြမ်းစည်များကိုအသက်တင်ဝင်ငွေအားမတွက်ချက်မီနှုတ်ယူမည်ဖြစ်သည်တစ်စုံတရာအတွက်ကုန်ကြမ်းစည်သည်ငွေပမာဏထက်ပိုကျသင့်လျင်ဆုံးဖြတ်ချက်ကိုနှုတ်နှစ်ဖက်အစုဆက်ဝင်များမှအတည်ပြုရမည်ဝင်ငွေခွဲဝေမှုသဘောတူညီချက်တတန်းဝင်ငွေခွဲဝေမှုသဘောတူညီချက်တသက်တမ်းသည်အချိန်ကာလဖြစ်ပြီးယင်းကာလကုန်ဆုံးချိန်တွင်သက်တမ်းတိုးတင့်မတိုးတင့်သို့မဟုတ်ပြင်ဆင်သင့်သည်မသင့်သည်ကိုအစုဆက်ဝင်များကဆုံးဖြတ်ရမည်ဖြစ်သည်ထုတ်ဝေခြင်းနှင့်ရောင်းချခြင်း project ကို website နှင့်အခြားရင်းမြစ်များတွင်ရောင်းချမည်ဖြစ်သည်ဖောက်သည်ဝန်ဆောင်မှုအစုဆက်ဝင်1သည်တာဝန်များအတွက်တာဝန်ရှိသူဖြစ်သည်အစုဆက်ဝင်2သည်တာဝန်များအတွက်တာဝန်ရှိသူဖြစ်သည်ပောက်တယ်များထံမှရရှိသည့် project တုံ့ပြန်သဘောထားများကိုနှစ်ဦးနှစ်ဖက်အစုဆက်ဝင်များကြားမျှဝေကြမည်ဖြစ်သည်ဈေးကွက်ပေါ်ဆောင်ခြင်းနှစ်ဦးနှစ်ဖွဲ့စလုံးသည် project အောင်မြင်စေရန်လို့ငါဈေးကွက်ပေါ်ဆောင်ခြင်းကိုတက်ကြွစွာဆောင်ရွက်ရမည်ဈေးကွက်ပေါ်ဆောင်ခြင်းဆိုရာတွင် website များတွင် promotion ပြုလုပ်ခြင်းအစုဆက်ဝင်တဦးချင်းစီ၏ online မိတ်ဆွေများနှင့်online ပြင်ပကွန်ရက်များမှတဆင့် promotion ပြုလုပ်ခြင်းများပါဝင်သည်ထို့ပြင်အခြားသောလူတိထင်ရှား website များအား project အကြောင်းသတင်းတင်ဆက်ပေးရန်အဖွဲ့တစ်ခုချင်းစီမှတောင်းဆိုခြင်းလည်းပါဝင်သည်သတ်မှတ်ချိန်ကာလအစုဆက်ဝင်များသည်လုပ်ငန်းမိတ်ဆက်ပွဲအတွက်ပြင်ဆင်နိုင်ရန်လို့ငါ project နှင့်သက်ဆိုင်သည့်ကန္တရက်တိုင်းကို website ဆွဲတင်အပြီးသတ်ရန်သဘောတူညီကြသည်စိတ်ဝင်စားနားထောင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကြိုက်နှစ်သက်မယ်ဆိုလို့ရှိရင် like and subscribe လုပ်ခဲ့ပြီးဖို့မေတ္တာရက်ခံပါရစေ။နောက်ဗီဒီယိုတွေကိုလည်းအားပေးကြပါဦးနော်။